ကဲဒီနေ့တော့ကျွန်တော်ဖုန်းတစ်လုံး unboxing လုပ်ပြီးပို့ရှိရပေါ့နော်ဆိုတော့ဒီရက်ပိုင်းတွင်းမှာကျွန်တော်တော်တော်များများအမေးများနေတဲ့ဖုန်းတခြားဖုန်းတော့မဟုတ် Tecno ရဲ့ Camon 20 Pro review လုပ်ပေးဖို့ကတော့ကျွန်တော်ဒီကိုဖုန်းကဒီနေ့မှစရောက်တာဆိုတော့ကျွန်တော်လည်းတစ်ပတ်နဲ့တိနှစ်ပတ်တန်ဒီလောက်စမ်းပြီးမှ review တစ်ခုအဖြေထွက်မှာပေါ့နော်ဆိုတော့ဒီဖုန်းကဘာကြောင့်လူအမေးများလဲဆိုတော့ကျွန်တော်အထင်ပြောမယ်ဆိုရင် on paper ပေါ်မှာသူ့ရဲ့ဒီ specification ကလုံးဝ strong ဖြစ်တယ်ဒီနေရာမှာတချို့လာပြောကြမဲ့သူတွေလည်းရှိရ Helio G99 ဆိုပြီးတော့ပေါ့နော် Helio ဆိုတာနဲ့ကျွန်တော်ကဒီ chip ကို Mirage မှာတွေ့ရတာများတယ် Mirage မှာတွေ့ရတဲ့အတွက် Mirage မှာဒီကျွန်တော် budget နဲ့ဒီ affordable ဘက်မှာတွေ့ရများတဲ့အခါကျတော့ Helio ဆိုတာနဲ့တော်တော်များများလည်းတိတ်မကြိုက်ကြဘူးဒါထူတော့မထူးဆန်းဘူးပေါ့နော်ဒါပေမဲ့တခုရှိတာဒီ Helio G99 ကတချို့ brand တွေဆိုရင်ကျွန်တော်တို့ဒီ official ဝင်လာတဲ့ဖုန်းတွေထဲမှာ6သိန်းနီးပါးရောင်းတဲ့ဖုန်းတွေတည်းရှိရဆိုတော့ဒီကောင်ကိုကျွန်တော်က6သိန်းခွဲအောက်နဲ့ရတာကမစိုးဆိုတော့ကျွန်တော် unboxing လေးစအောင်ဒီကြော်ညာလေးပြီးရင်ကျွန်တော်စပြီးတော့ဖခင်ဖောက်ပေးပါမယ်အဲ့ဒီရင်မွေရုံးတဲ့ကဘာတိတန်ရင်မွေရင်းနဲ့ချွေးနှံသူထွက်ချင်းမှာ3စားပုံမကာကွယ်ပြီးလို့ဂျုံချင်းမှုအပြည့်ပဲပေါ့အဲ့ဒီရင်မွေရုံးတဲ့ကဘာတိတန်ရင်မွေရင်းနဲ့အကောင်းဆုံးကာကွယ်နိုင်မှုဒီဖုန်းကကျွန်တော်အပြင်မှာတော့သူ launch မှာတော့ကျွန်တော်ကိုင်းကြည့်ပြီးပေါ့နော်ဖောက်ပြီးပြီဆိုတော့ကျွန်တော်တို့ဖုန်းလေးတစ်ချက်ကြည့်အောင်သူဒီ plastic ခွာပြီးတော့အပြင်ကိုသူဒီမှာဒါလေးတစ်ခုရှိတယ်ပေါ့နော်ဆိုတော့ဒါလေးထပ်ခွာ okay ရပြီဟောရေးတယ်ဆက်မှာတန်အောင်စင်လာတွေ့နေသေးဆိုတော့ဒါလေးဒီဘက်မှာခဏထားဒီမှာတစောင်းပြန်နေကြိုးဖုန်းပြီးမှကြည့်မယ်ပေါ့နော်ပြီးတော့ဘာတွေပါလဲဆိုတော့ဒီ Tecno Mobile ဆိုတဲ့ဟာလေးပေါ့နော်ဟိုတော့ Randy ကတစ်နှစ်နဲ့တစ်လပေါ့နော်တစ်နှစ်နဲ့တစ်လ Randy ပေးထားတယ်ပြီးတော့ကျွန်တော်တို့ဒီမှာ manual ပါမယ်ပြီးတော့ဒါကျွန်တော်ထင်တယ်ဟိုဟာဖြစ်မယ်Randy cap ပေါ့နော် Amagan cap ပြီး cover လေးတစ်ခုပါမယ် okay cover လေးကိုပြင်တက်ကြည့်မယ် cover ဘေးကတော့အကြည့်ပဲနောက်ကျောဘက်ကအနောက်ပေါ့နော်ပြီးတော့ဒီမှာအာသွင်းတုံးပါမယ်ပေါ့နော်သူ့ရဲ့အာသွင်းတုံးကဒါ33 watt ဆိုတော့ဒီဖုန်းက33 watt ကို support လုပ်ပေးထားတယ်ပြီးတော့ဒီမှာနှစ်ချက်နဲ့ကျိုးပုံတယ်ဟုတ်နှစ်ချက်ပါတယ်ဆိုတော့ဒီဖုန်းကဆိုတော့ 3.5 mm headphone jack လည်းပါမယ်ဆိုတော့အာသွင်းတုံးပါမယ်ပေါ့နော် okay ဆိုတော့ဖုန်းဘူးထဲမှာပါလာတာတွေအကုန်ပဲအဲ့တော့ကျွန်တော်ဖုန်းလေးကိုစပြီးတော့ကြည့်ရအောင်ဆိုတော့ဖုန်းက4000ဆန်ဆန်ဒီဇိုင်းပဲဟိုဒီဘက်ဘေးဘက် frame ကကျွန်တော်သတိထားမိတာတော်တော်လေးပြောင်တဲ့ materials တစ်ခုကိုသုံးထားရပါတော့ plastic တော့မဟုတ်ဘူးထင်တယ်နောက်ကြောဘက်ကဒါကျွန်တော် launch တုန်းကလည်းပြောခဲ့ပေါ့နော်သူ့ရဲ့ texture တော်တော်မိုက်တယ်ဟို leather texture လိုမျိုးပဲအီလေး okay ဒါရပြီမလို့ဆိုတော့ဒီမှာသူ့ရဲ့ဒီ pattern ပေါ့နော်ဒီ diamond shape pattern လို့ခေါ်မှာ jewelry ဘာတွေကိုကျွန်တော်မြင်ရတဲ့ pattern မျိုးလေးပါမယ်ပြီးတော့ဒီဘက်မှာ Tecno Camon ပြီးတော့ RGBW 64 max camera ပေါ့နော်ဆိုတော့ဒီဘက်မှာကျွန်တော် ring flash light တွေတစ်ခုပါမယ် okay အဲ့တော့ကျွန်တော် setup လေးတစ်ချက်လုပ်ကြည့်ရအောင်Tecno phone တွေကကျွန်တော် unboxing လုပ်ပေးရနေတယ်ဆိုတော့တခါတည်းဒီမှာ setup လေးပါထည့်ပေးလိုက်မယ်ပေါ့နော် okay မြန်မာပြီးတော့ကျွန်တော်ဒီမှာ skip ဒါရတော့ကျွန်တော်ပြီးမှပဲနင်းဖြစ်တော့မယ် okay Google service ပါညာလည်းပါပြီးသားပေါ့နော် official ဝင်လာတဲ့ဖုန်းဖြစ်တဲ့အတွက်ဒီမှာ skip ဒီဘက်မှာကျွန်တော်တခုပြောချင်တာဒီဖုန်းက AMOLED panel ကိုသုံးထားရဆိုပေမဲ့တခြားကျွန်တော်ဒီဈေးတန်းဝန်းကျင်မှာတွေ့ရတဲ့ဖုန်းတွေလိုမျိုး side mounted fingerprint ကိုသုံးထားတာမဟုတ်ဘဲနဲ့ under display fingerprint ကိုသုံးထားတာပေါ့နော်ဆိုတော့ဒါဟာကျွန်တော်under display fingerprint ကတော့အောက်လေးနည်းနည်းရောက်တယ် but okay ပါတယ်အဆင်ပြေပါတယ်ဆိုတော့ကျွန်တော်ဒီမှာတစ်ခါလေး setup လုပ်လိုက်မယ်ပြီးရင် under display fingerprint မြန်မှာတစ်ခါလေးဆန်းပေးလိုက်မယ်ပေါ့နော်ဒါပေမဲ့ဟို review ကြရင်လည်းကျွန်တော်ကအများကြီးပြောစရာဆိုသိရှိမှာမဟုတ်ဘာလို့လဲဆိုတော့ဒီဈေးတန်းက official phone ဝင်လာတဲ့ဖုန်းတွေထဲမှာတန်နေပြီးသားအဲ့တော့ gaming performance ဘယ်လောက်ရှိလဲပါညာလောက်ပဲဆန်းရမှာပေါ့နော်ပြီးတော့တစ်ခါတော့ face unlock ပါတစ်ခါလေးလုပ်ခိုင်းလိုက်တယ် okay face unlock ကမြန်တယ်ပေါ့နော်ဒီမှာ okay ပြီးတော့ skip gesture nice iOS 13.0.0 okay ဆိုတော့ design ဘက်လေးနည်းနည်းပြန်လှည့်အောင်ဒီနောက်ကျောဘက်ကဒီ texture ကိုတော်တော်လေးသဘောကျတယ်ပြီးတော့အောက်ဘက်မှာ speaker grade တစ်ပေါက်ဖောက်ပြီးတော့သူက
နော်အပေါ်ဘက်မှာလည်း speaker grade ပါရပါတော့ဆိုတော့ stereo speaker မှာတော်တော်လေး strong ဖြစ်လိမ့်မယ်လို့ထင်တယ်ဒါပေမဲ့အပေါ်ဘက်ကအပေါက်ကတော့နည်းတယ်ပြီးတော့ဒီဖုန်းမှာကျွန်တော်သတိထားမိတဲ့တစ်ချက်ကလေဒီ headphone ချက်ကအောက်ကိုနည်းနည်းလေးရောက်နေဒီမှာသတိတွေ့လာမသိဘူးပေါ့နော်ဒီဟာလေးတစ်ခုပဲ symmetrical မကြဒီ type C ပေါက်တို့ speaker ပေါက်တို့အကုန်လုံး symmetrical ကြတယ်အထူးသဖြင့်ဒီအရှိဘက်က bezel တွေအကုန်လုံးကလည်း symmetrical ကြတယ်ဒီ symmetrical ကြတယ်ဆိုလို့အဲ့လိုမျိုး symmetrical ကြတဲ့ဖုန်းတွေရဲ့ဘေးဘက် bezel ကတော့နည်းနည်းလေးရောရှိရပေါ့နော်တိုးတော့ဒီဈေးတန်းဝန်းကျင်မှာပါတဲ့အထက်မှာပါတယ်အပေါ်ဘက်မှာလည်း bezel အကြီးမရှိဘူးအောက်ဘက်ကချင်းကလည်းတော်တော်လေးအဆင်ပြေတယ်ပါတယ်ဆိုတော့မစိုးဘူးပေါ့နော်ကျွန်တော်9,89,800လား9,9,800လားမသိဘူးဆိုတော့ဒီမှာပဲကြည့်လိုက်ပေါ့နော်ဒါဈေးအမှန်ဆိုတော့ဒီဈေးနဲ့ဒီလိုမျိုး specification တွေပါတာကတော့မိုက်တယ်ပြောနေတဲ့ဒီမှာတစ်ခုထပ်တွေ့ရပါတော့ဒီ central လေးလဲ symmetric ကတော့တိတ်မကြောက်ဘူးเนาะဒါက attention to detail စီလိုက်ကြည့်လောက်မှသာဟိုနေဖြစ်တာသတိထားမိအရာတွေပဲဆိုတော့ display ကတော့ဒီမှာသူ့ရဲ့အမြင့်ဆုံး brightness ကဘယ်လောက်ရမလဲပေါ့เนาะဒီလောက်ဆို flicker မထားတော့ထင်တယ် okay အဆင်ပြေပြီဆိုတော့ AMOLED panel ပဲ AMOLED panel ဟိုမှာ quality တော်တော်လေးမဆိုးတဲ့ panel ကိုသုံးထားတာဗျ high refresh ကကျွန်တော်တို့ဒီမှာ 120Hz nice ဆိုတော့တော်တော်ကြီးတော့အဆင်ပြေနေပါပြီဒါပေမဲ့ 120Hz ကိုကျွန်တော်အများနဲ့မသုံးချင်ဘူးဆိုရင် auto switch refresh လုပ်လို့ရတယ် according actual usage ပေါ့နော်ကျွန်တော်သုံးတဲ့ဟာပုံမူတည်ပြီးတော့သူ adjustment လုပ်ပေးမယ်ဟာပါလာတယ် IK color style မှာဆိုရင် bright color original color နှစ်ခု option တွေများတာပဲမစိုးဘူးအဲ့တော့ကျွန်တော်တခြားဘက်မှာဆိုရင် Helio G99 ပေါ့နော် G99 ကကျွန်တော်သုံးဘူးတဲ့ဖုန်း၄လုံးလောက်ရှိပြီ၄လုံးကအရင်သူ့ကနေသူဟိုအဆင်ပြေတယ်ဘာလို့လဲဆိုတော့ mirrorless ဆိုတဲ့ဈေးတန်းတစ်ခုမှာဗျာတန်တယ်ဒါပေမဲ့ official ဝင်လာတဲ့ဖုန်းတွေအရရဆိုတော့နည်းနည်းပိုကောင်းတာပေါ့နော်အဲ့တော့ကျွန်တော်ကင်မရာလေးတစ်ချက်စမ်းကြည့်မယ် okay shutter တိုင်းကနည်းနည်းတစ်မျိုးပဲဆိုးပဲဆိုတော့ဒီ Bluetooth speaker လေးတစ်ချက်ရိုက်ကြည့်အောင်ကာလာနဲ့ boost လုပ်ပြတယ်ဗျာသိလားအဲ့ဒါလေးတစ်ချက်တော့သတိထားမိရပါတော့ဒီကင်မရာပိုင်းမှာကျွန်တော်အပြင်ကအယောင်ထက်သူနည်းနည်းလေးပို့ပြီးတော့ကာလာပြင်းသွားတယ်so overall ကင်မရာပိုင်းလေးကလည်း main sensor တော့အဆင်ပြေနေပြီကျန်တာကတော့ depth sensor နဲ့ 2VGA sensor ပေါ့နော်အဲ့ sensor နဲ့တော့ကတော့ဒီ portrait ပါညာအတွက်အသုံးဝင်ကောင်းဝင်လိမ့်မယ်ပေါ့နော်အဲ့တော့ audio ပိုင်းလေးတစ်ချက်ကျွန်တော်စမ်းပေးမယ်ဆိုတော့ဒီဖုန်းက review မှာတော့အများကြီးပြောနေကြတော့တိတ်မရှိဘူးတေချာပေါက်တန်နေပြီဆိုတော့ကျွန်တော်ညှိုးပေးလို့ကောင်းမဲ့ဖုန်းတုံးလို့မြင်တာပဲဒါပေမဲ့တေချာအောင်ပေါ့နော် review လေးbalance တော့မဖြစ်ဘူးပေါ့နော်ဒါပေမဲ့ stereo speaker loudness ကောင်းတယ်ပြီးတော့ဒီအပေါ်ဘက်က speaker လေးအောင်နည်းနည်းတိုးတယ် battery က 5000 mAh ဒါမှကျွန်တော်တို့33 watt နဲ့အားသွင်းလို့ရမယ်တခုလေးပဲဒီ camera bump ကတော့တော်တော်ကြီးကိုထွက်တဲ့အထဲမှာပါတယ်ဒီ camera bump နှစ်ခုပေါ့နော်ဒီ wine နှစ်ခုကတော်တော်ကြီးထွက်တယ်ဆိုတော့ဘာဒီဖုန်းလေးကတော့သူ့ဈေးတဲ့ဝန်းကျင်မှာရောင်းကောင်းမဲ့ဖုန်းတစ်လုံးလိုပဲမြင်တယ်အခုကြည့်နေသူတွေဘယ်လိုမြင်လဲဆိုတော့ကျွန်တော်ကိုcomment မှာရေးပေးတော့လို့ရပါတယ်